ရွာရက်ပတ်စံလိုတဲ့လူတွေကိုထုတ်ချီးတယ်လေသူတို့ပတ်စံလည်းမဆက်နိုင်ရောကျမကိုအောက်ချုပ်ပြီးဆက်ဆံရတယ်လေအဲ့တော့ကျမသတိမကြီးဖြစ်သွားရောဟာအယုန်နဲ့မှာနင်ကချမ်းသာတဲ့သတိမကြီးစိန်ကိုပြီးကောင်းနဲ့ထည့်ရအောင်ချမ်းသာတဲ့သတိမကြီးဖော်ကျွန်းကပြောတာတော့သူတို့reading နဲ့အရန်တက်တယ်လို့ပြောပါတယ်သူတို့အားရကျင့်တတ်မှုရှိတဲ့အတွက်တရကာထားရိုက်မယ်လို့သူတို့ပြောပါတယ်စလန်တော့မသိသေးပါဘူးရိုက်မယ်ပေါ့ဒီ fortune ကလည်းနောက်တကားထပ်ရိုက်ချင်သေးတယ်လို့သူတို့ပြောပါတယ်အဲ့ဒါတော့ရုံမတင်ငင်းနဲ့သူတို့ပြောတာပါသူတို့ဇက်ကားကိုကြည့်ပြီးတော့သူတို့အရန်အားရတယ်ပေါ့နော်သူတို့ထုတ်ရိုက်တဲ့ဇက်လန်းလေးကိုသူတို့သဘောလဲကြတယ်မိုင်းဆောင်လည်းဟိုသဘောကြတယ်ပေါ့အဲ့တော့နောက်ဇက်ကားထပ်ရိုက်ဖို့ဆိုပြီးကန်လန်းနာရှိတယ်နောက်ဟိုအရင်တော့ပြောထားတဲ့ဇက်လန်းလေးပေါ့ဆရာဦးမြတ်ခိုင်နေကောင်းတော့အဲ့ကားလေးရိုက်မယ်ပြောတယ်နောက်မိုင်းဆန်းရိုက်မဲ့ဇလန်းလေးတစ်ပုတ်ကတော့အဲ့ဒါတော့စညုံရင်းနေပါဟုတ်ဟိုမျက်နာဘိုင်းဆိုင်ရာဟိုပေါ့ဒီမျက်နာအလားပြင်းတဲ့စီကန်းနေမှာလိုအပ်တာလေးပေါ့နော်လှုပ်လှုပ်တာလေးရှိပါနောက်အစားအသောက်ပေါ့နော်အနေထိုင်အဆဆရရအားလုံးပေါ့အယူတဆိုင်နေခုခုကိုပေါ့ဟိုလုံးဝမဲ့အလုပ်တွေရှိတဲ့အခါကျတော့နည်းနည်းလေးအဆင်ပြေအောင်ပေါ့ဟုတ်အော်အဓိကတော့ဟိုစိုင်းမလိန်နဲ့မင်းသမီးတွေပေါ့မင်းသမီးပေါက်ဆနာလေးတွေကိုကိုလိန်ပေးလိုက်လို့ကိုလက်ရလေးနဲ့နာမည်ကြီးသွားတယ်အောင်မြင်ထင်ရှားကျော်ကြားလူကြိုက်များသွားတယ်ဆိုရင်ဘာဖြစ်ဖြစ်ကို့အတွက်ဂုံလဲရှိတယ်နော်သူတို့အတွက်ဘဝတလန်တစ်ခုရသွားတဲ့အတွက်ကုသိုလ်လဲရတာပေါ့လေအဲ့ဒီသဘောနဲ့ပါပဲဟုတ်ကိုရဲ့ဟိုပေါ့ခံယူချက်ပေါ့ကိုလိန်လိုက်တဲ့သူကိုအတတ်နိုင်ဆုံးဟိုကိုစွမ်းရှိသလောက်ညံစွမ်းရှိသလောက်သူတို့ရဲ့ပင်ကိုပိုင်ဆိုင်တဲ့မျက်နှာမျက်နှာကြအတွင်ပြင်းလေးနဲ့လှအောင်လို့လိမ့်ပေးရတာပေါ့လေဟုတ်ဟုတ်အဲ့ဒါလေးကြောင့်ထင်ပါလေချင်းအဓိကတော့ဟိုမင်းသမီးကိုမိတ်ကပ်လိမ့်နဲ့ဆိုပြီးမဲ့လေမင်းသမီးနဲ့ကိုနေရသားမိလို့ညီကောင်မောင်နှမလို့သဘောထားပြီးတော့အလုပ်လုပ်ခဲ့တဲ့အတွက်ကိုလိမ့်ခဲ့တဲ့မင်းသမီးတော်တော်များများကလည်းရှင်နေတဲ့တိသူတို့ဘဝမှာအမှတ်တရတွေအများကြီးရှိတယ်ကျေးဇူးတင်တယ်ဟိုရဲဘော်ရဲဘက်လိုမျိုးအမြဲတမ်းသဘောထားတယ်ဆိုတော့ဟိုအဲ့ဒါလေးတကူကတော့ကိုလုတ်ခဲ့တဲ့လုတ်ရက်ပေါ်မှာဟိုပေါ့ပြန်လှည့်ကြည့်လို့ရှိရင်နောင်တမရစရာပေါ့လေအဲ့လိုမျိုးတွေပေါ့ဘာဖြစ်ဖြစ်ဟိုဒီမင်းသမီးကြောင့်ကိုနာမည်ကြီးရဲ့ကိုလိမ့်တဲ့မိကကြောင့်ဒီမင်းသမီးနာမည်ကြီးတဲ့ကျောင်းတစ်ယောက်ကိုင်းကျုံးမင်ကျုံးခိုင်းပြီပဲပေါ့အဲ့တော့အပြန်လန်ဟိုဖြစ်တာပေါ့လေဟုတ်ဟုတ်ဟိုအဓိကတော့ဟိုမိုင်းဆန်တို့ကဟိုအရွယ်တစ်ခုရောက်နေပြီပေါ့အရွယ်တစ်ခုရောက်နေတဲ့အခါမှာကိုယ့်ရဲ့အတတ်ပညာကိုဟိုပေါ့ကိုယ့်ရဲ့မျိုးဆက်သစ်တွေကိုဟိုဝေးမြပေးတဲ့အခါမှာသူတို့ရဲ့ကိုတင်ပေးတဲ့အတတ်ပညာနဲ့သူတို့ရဲ့ဘဝရည်တည်နိုင်တယ်ပြီးတော့သူတို့နေရာတစ်ခုနာမည်တစ်ခုရတယ်ဆိုလို့ရှိရင်ဆရာသမားတယောက်နေတဲ့ဂုံထဲရှိတယ်နောက်သူတို့ဘဝအသက်မွေးဝမ်းကြောင်းအတွက်ပေါ့ပညာလေးတစ်ခုဟိုဖြစ်ဖြစ်မြမြဖြစ်ထွန်းအောင်မြင်သွားတယ်ဆိုလို့ရှိရင်ဘာဖြစ်ကိုလည်းဆရာတယောက်အနေနဲ့မျက်နှာပွင့်တာပေါ့လေဟုတ်ကဲ့ပါဟိုမိုင်းဆန်ဘာပဲဖြစ်ဖြစ်ပေါ့နော်ချစ်တဲ့စိတ်ကလေးနဲ့ပေါ့ဟိုအားပေးနေကြတဲ့ချစ်ခင်တဲ့သူတွေအားလုံးပေါ့လေဟိုစိတ်ချမ်းသာကိုချမ်းမာပြီးတော့အနေကင်းပြီးရှင်ပြီးတော့စိတ်တိုင်းညာကိုတိုင်းညာလူတိုင်းတတဲ့ဘဝရကြပါစေလို့မိုင်းဆန်ဆုတောင်းပေးပါတယ်